Okay, TBH Labs နေကြဆိုပါတယ်ကျွန်တော်တို့ဒီနေ့မှာတော့ desktop PC တွေအကြောင်းနည်းနည်းပြောမယ်အဲ့ထဲမှာမှ CPU အကြောင်းလေးပြောမယ်ပေါ့နော်ဆိုတော့ဒီဗီဒီယိုကပြောမယ်ဆိုလို့ရှိရင် part 2 သဘောမျိုးလဲပြောလို့လည်းရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဟာမတိုင်ခင်ရှေ့အပတ်လောက်မှာတော့က Ryzen 5 3600ဘာဖြစ်လို့ desktop CPU တွေထဲမှာ price to performance အကောင်းဆုံးလို့ကျွန်တော်တို့ပြောလို့ရတယ်ဆိုတဲ့ဗီဒီယိုလေးတင်ခဲ့မှုတယ်အဲ့ဒီဗီဒီယိုကိုမကြည့်ရသေးဘူးဆိုလို့ရှိရင်လည်းအရင်ကြည့်လိုက်ပေါ့နော်ကြည့်လိုက်တယ်ဆိုတော့ပိုကောင်းတာပေါ့ဆိုတော့ဒီနေ့မှာကအဲ့ဒီ Ryzen 5 3600ထက်ပိုမြင့်တဲ့ Ryzen 7 3900X အကြောင်းကိုပြောမှာပါဆိုတော့ Ryzen 5တွေ Ryzen 7တွေအကြောင်းကိုမပြောခင်ပေါ့နော်ကျွန်တော်တို့ AMD ရဲ့နောက်ကြောင်းလေးကိုအရင်နည်းနည်းပြောဖို့လိုလိမ့်မယ်အရင်တုန်းက desktop PC တစ်လုံးကောင်းကောင်းဆင်တော့မယ်ဆိုလို့ရှိရင်လွန်ခဲ့တဲ့3နှစ်လောက်အထိမှာ Intel ကပဲကောင်းကောင်းမွန်မွန်ရွေးချယ်စရာရှိခဲ့တယ်ဒါပေမဲ့ AMD ရဲ့ Ryzen ရေလို့စပြီးတော့ဖြစ်လာတဲ့အချိန်မှာတော်တော်လေးလှုပ်ခက်ရိုက်ခက်ဖြစ်သွားတယ်ပေါ့နော်အခုကျွန်တော်တို့ desktop ဘက်မှာပြောရမယ်ဆိုလို့ရှိရင် Ryzen က generation 3ခုရှိတယ် Ryzen first generation ကကျွန်တော်တို့ Zen architecture second generation က Zen Plus architecture အခုကဒါကတော့ Zen 2 architecture ပါကျွန်တော်တို့ TSMC ရဲ့7 nanometer FinFET ပေါ်မှာအခြေခံပြီးတော့လုပ်ထားတယ်တခွန်းနဲ့ Ryzen 3 Gen CPU တွေကိုပြောရမယ်ဆိုလို့ရှိရင် Intel ထက် price to performance ပိုကောင်းလေးရှိတယ်6កောင်နေပိုများလေးရှိတယ်ပြီးတော့ feature rich လည်းပိုဖြစ်လေးရှိတယ်ဒါပေမဲ့ AMD ကအမြဲတမ်းနည်းနည်းလေးတော့cache လေးတစ်ခုရှိခဲ့တယ်ပေါ့နော် gaming နဲ့ပတ်သက်လာလို့ရှိရင်တော့ Intel ရဲ့ single core performance ကိုမမီခဲ့တဲ့အချက်ပါ professional player တွေဥပမာအဖြစ် CSGO player တွေပေါ့နော်FPS 400ကျော်500ကျော်တွေလိုချင်တယ် graphic performance ကအရေးမကြီးဘူး FPS output ကအရေးကြီးတယ်ဆိုတဲ့သူတွေအတွက်က Intel ကပဲရွေးချယ်စရာဖြစ်ခဲ့တယ်second gen အထိပေါ့နော် Ryzen 3 gen မှာကြတော့အဲ့ဒါကိုတစ်မျိုးတစ်ဖြုံပြောင်းပေးလိုက်နိုင်တယ်ဘာဖြစ်လို့လဲဆိုတော့နည်းနည်းပြောမယ်ဆိုလို့ရှိရင်တော့ deep ဖြစ်တယ်ဒီ Zen 2 architecture ရဲ့ cache အလုပ်လုပ်တဲ့ပုံစံကြောင့် frame rate တွေပိုကောင်းလာမယ် frame time တွေပိုလျော့လာမယ်ဆိုတော့ကျွန်တော်ဒီနေ့ showcase လုပ်မယ် Ryzen 7 3900X က high end gamer တွေအတွက်ပါထည့်ပြီးတော့စဉ်းစားစရာတစ်ခုဖြစ်လာပါပြီ okay ဘာဖြစ်လို့အဲ့လိုပြောလဲပေါ့နော်အရင်တော့ကကျွန်တော်ခုနကပြောလိုက်တဲ့အတိုင်းပဲ FPS limitation လေးနည်းနည်းလေးရှိခဲ့တယ်နည်းနည်းလေးပဲဥပမာအဖြစ် FPS 2-3လောက်ကိုဂရုစိုက်တဲ့သူပတ်စံကုန်ကျင်တဲ့လောက်ကုန်ဆိုလို့ရှိရင်တော့မနှစ်ကအထိက Intel က king မယ်ဒီနှစ်မှာကျတော့အဲ့ဒါတော်တော်လေးပြောင်းလဲသွားပြီဆိုတော့ဒီ graph ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီချက်ကတော်တော်လေးသိသာသွားစေမှာပါဒီ graph မှာကျွန်တော်တို့ GPU အနေနဲ့မှာ high end GPU ကိုသုံးပေးထားတယ်ပြီးတော့ resolution ကလည်း 4K တို့ဘာလို့လိုမျိုး resolution မျိုးမဟုတ်ဘဲနဲ့အနှိမ်ဆုံးပေါ့နော်ကျွန်တော်တို့ mainstream မှာအနှိမ်ဆုံး resolution ကိုသုံးပေးထားတယ်ဆိုလိုချင်တာက GPU ရဲ့စွမ်းဆောင်ရည်ကဒီနေရာမှာတိတ်ပြီးတော့တက်ရောက်မှုမရှိဘူး CPU ကနေပြီးတော့ FPS အများဆုံးဘယ်လောက်အထိ output လုပ်ပေးနိုင်လဲဆိုတဲ့ဟာကိုမိမောင်းထိုးပြနိုင်တဲ့ benchmark ပါဆိုတော့ဒီနေရာမှာ AMD ကတော်တော်လေးကို catch up ဖြစ်လာပြီ gaming အကြောင်းတွေကိုပဲဖိပြောနေတာ gaming မှာပဲတာလာလား productivity ဘိုင်းမှာရောဘာမှတော့တိတ်ပြောနေစရာမလိုပါဘူးဒီ Ryzen 7 3900X က 8 core 16 thread ပါတယ် 3.6 GHz base clock ကိုမှ 4.4 GHz အထိ boost လုပ်ပေးနိုင်တယ်L3 cache မှာ 32 MB အထိပါတယ်ဆိုတော့ကျွန်တော်တို့ Ryzen 5 video မှာတော့ပြောခဲ့သလိုမျိုးပဲဒီကောင်က EM4 socket တွေမှာသုံးလို့ရတယ်ဒီကောင် 3900X ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ X580 လိုမျိုး feature rich ပိုဖြစ်တဲ့ပိုပြီးတော့ higher end ဖြစ်တဲ့ motherboard တွေကိုတော့ recommend ပေးတယ်ဘာဖြစ်လို့ X570 လဲ X570 မှာဆိုလို့ရှိရင်ကျွန်တော်တို့ PCI Express 4 တွေပါလာပြီ Ryzen 5 မှာတော့ price to performance ကောင်းတဲ့ mid range CPU နဲ့ higher end motherboard နဲ့သုံးမှုအတွက်ကိုတိတ်ပြီးတော့ reasonable မဖြစ်ခဲ့ဘူးဆိုပေမဲ့ဒီမှာကျတော့ X570 ကသုံးကိုသုံးနေတဲ့အနေအထားဖြစ်သွားပြီ PCI Express 4 ကိုကျွန်တော်တို့ကောင်းကောင်းအသုံးချလို့ရပါပြီ high speed network ကတ်တွေပဲသုံးမလား PCI Express 4 ပေါ်မှာအခြေခံထားတဲ့စွမ်းမြန်တဲ့ solid state drive တွေကိုသုံးမလားအကုန်လုံးတော့အဆင်ပြေသွားပြီဆိုတော့ကျွန်တော်တို့ productivity ဘိုင်းဆိုင်ရာ benchmark လေးတွေကိုတစ်ချက်ကြည့်လိုက်အောင်ဆိုတော့ benchmark number တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ performance ကိုဒါအကြမ်းမြင်ခံမှန်းလို့ရတယ်ပေါ့နော်သူ့ရဲ့ performance က Intel ဘက်ကနေပြီးတော့ရှင်ပြီးတော့ပြောရမယ်ဆိုလို့ရှိရင် Core i7 ရယ် Core i9 ရယ်အဲ့နှစ်ခုကြားထဲမှာရှိနေတယ်ဈေးကကြတော့ Core i7 9900K နဲ့တော်တော်လေးနီးစပ်တယ်ဆိုတော့ price to performance မှာဒီလိုရှိတယ်ပေါ့နော်ဒါ AMD ပေါ့ဒါ Intel ပေါ့ပြီးတော့တစ်ခုမိုက်တာရှိသေးတယ်သူ့ရဲ့ out of the box ပါတဲ့ cooler ကဒီကောင်ပါနည်းတဲ့ heat sink ကြီးမဟုတ်ဘူး Intel ဘက်နဲ့ရှင်ကြည့်လိုက်ရင်ဒါတော်တော်လေးသိတာတယ်ပေါ့နော်ဆိုတော့ဒီ cooler ရဲ့နာမည်က Ray Prism ပါ
RGB ပါရပါတယ်ဒါပေမဲ့ထုံးစံတိုင်းပဲကျွန်တော်တို့နည်းနည်းလေးပို့ပြီးတော့လှကျင်တာအကြောင်းရောဗီဒီယိုထဲမှာ bling bling လေးပို့ဖြစ်ချင်တာအကြောင်းရောဒါ Cooler Master ရဲ့ air cooler လေးကိုသုံးပေးထားတယ်ဒါပေမဲ့အဲ့ဒါကိုသုံးရမယ်လို့မဟုတ်ဘူးသူရဲ့ out of the box ပါတဲ့ prism cooler တော်တော်မိုက်ပါတယ် so productivity ဘိုင်းမှာကျွန်တော်တို့ပြောနိုင်တဲ့အပိုင်းကတော့ဒါအရန်အများကြီးတော့မရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့က video editing နဲ့ပဲနီးစပ်တာပေါ့နော်အဲ့ဒါကိုပဲကျွန်တော်တို့ကျွမ်းကျင်တယ်တခြားသော3D rendering တွေတို့ engineering software တွေတို့အဲ့ဒါတွေနဲ့ကျွန်တော်တို့သိပ်ပြီးတော့မရင်းနှီးတဲ့အတွက်ပြောရမှာတော့နည်းနည်းခက်တယ်ကျွန်တော်တို့မရင်းနှီးတဲ့ဘက်ကိုပြောရမှာဆိုတော့လေဒါပေမဲ့ video editing ဘိုင်းကိုပဲပြောမယ်ကျွန်တော်တို့သုံးနေကြ Premiere Pro အကြောင်းပဲပြောမယ်ဆိုလို့ရှိရင်တော့သူ့ရဲ့ performance ကအားရဖို့ကောင်းပါတယ်ဒါပေမဲ့ဒီနေရာမှာတော့ Intel နဲ့ AMD နဲ့ကွာတင်တဲ့လောက် performance ကကွာတော့မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ Premiere Pro ဆိုတဲ့ software ကိုက Intel ဘက်ကိုနည်းနည်းပို့ပြီးတော့အလေးတာတယ်။ဆိုတော့ဒီနေရာမှာတခုသိထားတဲ့အချက်ပေါ့နော်။ hardware ကအများကြီးတော့ပိုကောင်းတယ်။ဒါဘယ်လိုမှညင်းလို့မရဘူး။ဒါပေမဲ့ software optimization နဲ့မူတည်ပြီးတော့ကိုယ့်ရဲ့ productivity performance တွေကိုယ့်ရဲ့ gaming performance တွေအဲ့ဒါတွေကတော့အပြောင်းအလဲရှိနိုင်တယ်။ဒါက developer တွေကဘယ်လောက်ထိAMD ကို support လုပ်ထားလဲ AMD က developer တွေကိုဘယ်လောက်ထိ support လုပ်ထားလဲ Intel ကဘယ်လောက်ထိအကျင့်ရုပ်ထားလဲပုံမှာမူတည်ပြီးတော့ performance ကအနေအများကွာသွားနိုင်တယ်ဒါပေမဲ့ပြောလို့ရတာတခုကတော့ကျွန်တော်တို့ဒီနေ့စမ်းကြည့်ထားတဲ့ test တွေ base test တွေမှာမှ Intel က AMD ကိုအပြတ်အသက်နိုင်နေတယ်ဆိုတာမျိုးမရှိဘူး AMD က Intel ကိုအပြတ်အသက်နိုင်နေတယ်ဆိုတာပဲရှိတယ်ဆိုတော့ဒါလို့ဆိုလို့ရှိရင်ကိုက high end PC တစ်လုံးဆင်းတော့မယ် Intel ရဲ့ Core i7 တောင် Core i9 ရွေးရမလားAMD ရဲ့ Ryzen 7 3900X ကိုရွေးရမလားနည်းနည်းလေးမျက်လုံးထဲမှာမြင်သွားလိမ့်မယ်လို့ထင်တယ် Okay ဆိုတော့ကျွန်တော်တို့ Ryzen 7 3900X အကြောင်းကိုပြောချင်တာတော့ဒီလောက်ပဲပြီးတော့လို့ရှိရင်မကြခင်မှာကျွန်တော်တို့ Ryzen 3အကြောင်းကိုလည်းပြောသွားမယ်ဘယ်သူတွေက Ryzen 3ကိုရွေးချယ်တင်နေဆိုတာကိုလည်းနောက်ဗီဒီယိုမှာဆက်လက်စောင့်မျှော်ကြည့်ရှုလို့ရပါတယ်အော်ဒါနဲ့ကျွန်တော်တို့ TBH Labs မှာ YouTube channel လေးလုပ်ထားတယ်ဆိုတော့မသိသေးတဲ့သူတွေYouTube မှာကြည့်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ link လေးကိုလည်း comment ထဲမှာရေးပေးထားပါမယ်ဆိုတော့ YouTube မှာလည်းပြန်တွေ့ကြပါမယ် Okay နောက်နေ့မှတွေ့တော့ပေါ့